ဆိုတော့အားလုံးပဲမင်္ဂလာပါလက်လောမှာကျွန်တော်တို့မြန်မာနိုင်ငံမှာပေါ့လေရာသီဥတုဘေးရန်ကြီးတွေကြောင့်နေတိုင်းအလိုသတင်းဆိုးတွေတွေ့နေရတယ်ပေါ့ဆိုရာသီဥတုအခြေအနေကလည်းကျွန်တော်တို့အားလုံးပြောလို့မရတဲ့အတွက်ဒီကြိုတင်ပြင်ဆင်ထားဖို့လိုအပ်တယ်ပေါ့ဆိုတော့ဒီနေ့မှာတော့ကျွန်တော်တို့မိုဘိုင်းဖုန်းထဲကနေပြီးတော့ကိုကဒိုင်းရိုက်ဆောင်ကြည့်နိုင်မယ့်နည်းလမ်းလေးကိုပြန်ပေးချင်ပါတယ်ပထမဆုံးအနေနဲ့ကျွန်တော်တို့ Play Store ထဲမှာ windy.com ဆိုပြီးတော့ရိုက်ပြီးတော့ရှာရမှာဖြစ်ပါတယ်အဲ့လိုရှာလိုက်မယ်ဆိုရင်အပေါ်ဆုံးမှာကျွန်တော်တို့လိုချင်တဲ့ app ကိုတွေ့ရမှာဖြစ်တယ်။အဲ့တော့အဲ့ဒီဟာကိုကျွန်တော် install လုပ်လိုက်မယ်။ install လုပ်ပြီးသွားရင်သူ့ထဲကိုဝင်လိုက်မယ်ဆိုရင်ကျွန်တော်တို့ location set ပေးရတယ်။ဒါဆိုရင် application ထဲကိုရောက်ပြီဆိုတာနဲ့ကျွန်တော်ရောက်နေတဲ့ location မှာရှိနေတဲ့ရာသီဥတုအခြေအနေကိုသူပြပေးတယ်။ဒါမှမဟုတ်ကိုကတခြားနေရာကရာသီဥတုသိချင်တယ်။ဒါဆိုရင်လည်းကျွန်တော် location မှာကိုလိုချင်တဲ့မြို့နာမည်ကိုစာနဲ့ရိုက်ပြီးတော့ရှာလို့ရတယ်။ကျွန်တော်တို့ဒီနေရာမှာတောင်ကြီးကိုရှာကြည့်လိုက်မယ်။ဒါဆိုရင်သူအောက်မှာပြလာတာပေါ့လေ။နေရာကိုရွေးမယ်။ရွေးပြီးသွားရင်အဲ့ဒီနေရာမှာရှိနေတဲ့ရာသီဥတုအခြေအနေကိုသူပြပေးမှာဖြစ်တယ်။နောက်ပြီးတော့ကျွန်တော်တို့ညာဘက်တောင်းအောင်ကဘော်တွန်အနီအောင်လေးကိုနှိမ့်လိုက်မယ်ဆိုရင်လေခြေနေမျိုးမျိုးကနေပြီးတော့ဒီရာသီဥတုကိုစောင့်ကြည့်လို့ရမယ်ဂျိုရူကနေရေဒါနဲ့ကြည့်တဲ့ပုံစံမျိုးလားဒါမှမဟုတ်ဂျိုရူကနေကျွန်တော်တို့မြေပြင်ကိုတိုက်ရိုက်ကြည့်တဲ့ပုံစံမျိုးလားဒီနေရာမှာဆိုဒီတိမ်နဲ့သွာလာတွေအစားကျွန်တော်ကြည့်လို့ရတယ်ပေါ့ဒါအခုရပိုင်းမှာလူပြောများနေတဲ့ဒီမုတ်တုံလေးသွာလာဆိုရင်လေဝင်းဆိုတဲ့ဟာလေးကိုထောက်ပြီးကျွန်တော်ကြည့်လို့ရတယ်တို့ဒီနေရာဆိုမုတ်တုံလေးအားကောင်းနေနေရပေါ့ဒီရပိုင်းမှာတို့ပုံတိုင်းဖြစ်နိုင်နေဆိုပြီးတော့လူပြောများနေနေရပေါ့ဒီလိုမျိုးကြည့်လို့ရတယ်နောက်ထပ်ကောင်းတဲ့အချက်က तू ကကျွန်တော်တို့ကိုနောက်ထပ်5ရက်စာပေါ့လေဒီကနေစရည်ပြီးတော့နောက်ထပ်5ရက်စာရာသီဥတုအခြေအနေကိုခံမှန်းပေးတယ်ဒါ free ပေါ့လေအဲ5ရက်ထပ်ပို့ပြီးတည်ကျင်နေဆိုရင်တော့သူရှိမှာ premium version ကိုဝယ်ရတယ်ဆိုတော့5ရက်လောက်ဆိုရင်တော့ကျွန်တော်အနေနဲ့လုံလောက်မယ်လို့ထင်ပါတယ်ပေပအောက်တောင်းမှာရှိတယ်ပလေးဘော်တုံလေးကိုကျွန်တော်နှိမ့်လိုက်မယ်ဆိုရင်အခုကျွန်တော်တို့သုံးနေတဲ့နေရာနေစာပြီးတော့နောက်ထပ်9ရက်အတွင်းမှာရှိတယ်ရာသီဥတုအခြေအနေပြောင်းလဲသွားတာကိုဒီမှာ live အနေနဲ့ကျွန်တော်တို့ကြည့်လို့ရနေမှာဖြစ်တယ်ဒါကတော့ကျွန်တော်တို့ရာသီဥတုအခြေအနေကို application အနေနဲ့တစ်ဆင့် mobile phone နဲ့မှာကြည့်နိုင်မယ်နီလန်လေးဖြစ်ပါတယ်ဆိုတော့ဒီ application ကကျွန်တော်အနေနဲ့ဒီကိုကိုယ်တိုင်ကြည့်နိုင်မှုသတိထားနိုင်မှုအတွက်ပြပေးတာဖြစ်တယ်ဘာတွေဆက်လုပ်ရမလဲအရေးပေါ်ဘာတွေပြင်ဆင်ထားရမလဲဆိုတာကတော့တကြွနားလေလူတွေထုတ်ပြန်တဲ့သတင်းတွေကိုအားလုံးပဲနားဆွင့်ထားဖို့မျှော်လင့်ပါတယ်